ကျေးဇူးတော်ရှင်ဧကမဟာပန္တိတမိုးကုတ်ဆရာတော်ဖျားဟောကြားတော်မူသောသစ္စာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပိယကာရကအဖွဲ့သည်ဤတရားများကိုအတန်ပုံမူကောင်းမွန်အောင်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပန္တိတမိုးကုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြီးပေါ်တွင်တရက်17လ55ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောသောတာပန်အင်္ဂါ9ပါးတရားတော်ဒီလိုဟာရမယ့်တရားသည်ဝရမတို့သတ္တဗံဒီဘုရားများမှာဒီ90ရှိရမယ်သတ္တဗံဒီဘုရားများမှာယခုဟောလက်တ90ရှိရမယ်အဲဒီ90နဲ့ပြေဆုံးတယ်လို့ရှိရင်ပရိမမင်းနေရမလို့တော့ဘူးတရားကိုသတ္တဗံဒီကြောင့်ကိုယ်ကိုယ်တိုင်ကောင်းကောင်းသိတယ်ဆိုတော့ဟောလိုက်မယ်ဘယ်နေရာမှာအကျမ်းပြုပြီးဒီကလာဟောပါလိမ့်မယ်လို့ဆိုလို့ရှိရင်မြတ်စွာဘုရားကကရဏကြီးသောတံပြီးဒီမှာတရင်ဆုံးနေတော့သောတံပြီးဒီမှာယဟန်နှစ်သက်ခဆွဲပြီးအချင်းများဒီကလာတရုတ်တယောက်စကားများငင်းခုကြတရားမျက်နှာတရားမကြည့်နိုင်လောက်အောင်ပဲနှစ်သက်ခဆွဲပြီးဒီကလာရံဝဲကြီးဆင်နေရတယ်အဲဒီလိုရံဝဲကြီးဆင်ပြီးဒီကလာနေတဲ့အခါမှာကြာရမ်းတွေကလည်းရှိပြီးဒီကလာနေတော့မျိုးမျိုးကြာရမ်းတွေကအရှင်ဘုရားတို့ဒီလိုပါဏာပေါ်မှာဒီလိုတယောက်တယောက်စကားများတယောက်တယောက်မျက်နှာမကြည့်နိုင်လောက်အောင်တယောက်တယောက်ဒီကားလို့ဆိုလို့ရှိရင်ကျင်းရှင်များမကြည့်နိုင်ကြလို့ရှိရင်တရားမလို့တာတရားမေးတယောက်ကဖြေဖို့အရေးဘယ်နည်းမှဆွဲရလမ်းကိုကူညီဖို့အရေးဟာဝေးတော့တယ်ဒါကြောင့်ရှင်ဘုရားတို့ဒီကဲတော့ပြောင်းနေတာတရားမကြီးနိုင်ခြင်းစကားလက်ဆုံးမကြခြင်းနှုတ်ဆံငါထိုးပြီးကြတာငင်းကောင်းငါဆွမ်းနဲ့ပြောခြင်းအလုပ်တွေကိုရှင်ဘုရားများဆွဲကြပါလို့ဈာရမ်းနေတာဆိုကြဘုရားဝင်ဆွဲကြများတော့လေဈာရမ်းတွေပဲလို့ပြောများတော့လေတစ်ဖက်ကလည်းဒေါသနဲ့တစ်ဖက်ကလည်းဒေါသနဲ့ဆိုတော့ဖြေပြောလို့မရနိုင်ဖြစ်နေအဲဒီလိုဖြေပြောလို့မရနိုင်ဖြစ်နေတော့ဘာလဲကဘုရားထံသွားပြီးကြလဲချက်ဈာရမ်းတစ်ပါးအဲ့တော့ဘုရားကကရဏကြီးကိုကြိုးကြောင်းပြောပြရမ်းနေစဉ်နှစ်ဘက်ကကွဲပြီးကာလငငငငနဲ့ဆိုတဲ့စကားတွေဖြင့်အကျမ်းကမ်းတွေသုံးတဲ့ပြီးကာလတရားမျက်နှာတရားမကြည့်နိုင်မပြောနိုင်မစင်နိုင်ရတစ်ခါမှတစ်ခါဒေဝမာနာထားပြီးရှင်းရနေကြပါတယ်ဘုရားလို့ပြောဆက်အဲဒီတော့ပြောဆက်တဲ့အခါကျတော့ဘုရားကကရဏကြီးကြီးကားလို့ဆိုရင်သူကဒီလိုပါပဲဒီလိုပါရင်ခင်ဗျားတော့လဲလာပြီးတိုင်ရှားပြန်တော့ခေါ်ကြွားနှစ်ဖက်တရားများခေါ်ကြည့်လေလို့ဆိုပြီးတော့ငါအမိန့်နဲ့ခေါ်ခဲ့လို့ဆိုတာအမိန့်တစ်ခုရဲ့ဒီကလာပေးလိုက်တယ်လို့ဆိုရအမိန့်ကိုမှားလိုက်ဒါနဲ့တစ်ဖက်တရားကြာရန်ကလာချက်တဲ့ရန်ကပဲရှင်ဘုရားတို့ရာရှင်ကရမကြီးကနှစ်ဖက်ကလုံးများလို့ကြွကြပါဦးဆိုတဲ့အကြောင်းကိုဘုရားကအမိန့်ရှိလိုက်ပါတယ်ဒါကြောင့်ရှင်ဘုရားတို့ဒီရတော်မူကြပါလို့ဆိုတော့ဘုရားမိန့်တော်နဲ့ဆိုတော့နှစ်ဖက်သားရန်တို့ဒီရင်းကအမိန့်အာဏာဖီဆန်ပြီးကြတာမနေဘဲနဲ့နှစ်ဖက်သားရန်တို့လိုက်ကြမှန်ပါဗျာဘုရားလည်းလိုက်ကြတဲ့အခါကျတော့ဘုရားကကရဏကြီးကမင်းတို့ဘယ်လိုဖြစ်ကြတယ်ဘယ်လိုများဘယ်ကြောင့်ကြောင့်ဒီကဲတို့တယောက်စကားများပြီးကြလားတယောက်နဲ့ငါတယောက်မကြည့်နိုင်ဘုရားမေးတာတရားမပြောနိုင်တဲ့အချိန်ကြီးရောက်ပြီးကြလာနေကြပါလိမ့်မလဲဒီလိုတော့ရောက်ပြီးကြလာနေကြမယ်ဆိုရင်မင်းတို့ဒီလိုသမားတို့ဉာဏ်ဆိုတဲ့အလုပ်စကားမှာဆိုရင်မင်းတို့တက်လမ်းဖို့အရေးဟာမရှိနိုင်တော့ဘူးမှန်ပါပါသံဃာဝရဒုက္ခဓမ္မောသနာသာယသံဃာမဆင်းရဲဖို့ရမ်းလို့လာတာသံဃာမဆင်းရဲဖို့အရေးကိုမင်းတို့မှမရှိတော့ဘူးမှန်ပါပါဒါကြောင့်မင်းတို့ကားလို့ဆိုလို့ရှိရင်ဒီကျင့်ကိုကျင့်လာတာရင်မင်းတို့ကောင်းမှာပဲဆိုပြီးပါရမီရတရားအောင်းမြတ်တဲ့တရား9ဘု6ပါးကိုသိစွာစဆုံးမှမနမတော်ကြတဲ့မြတ်ကွယ်၌ဖြစ်စီမြတ်မှောက်နဲ့ဖြစ်စီကာယကံဖြင့်မေတ္တာကာယကံကိုဖြင့်သိကြပါကွာ
သူမေ့သွားရတယ်မေ့သွားလို့ရှိရင်ကာယကံနဲ့တောက်သုံးလို့ဒီလာရဆိုကာယကံကအကျယ်လို့တွေချင်းလို့ကြီးတဲ့ပုဂ္ဂိုလ်ရောက်ငယ်တဲ့ပုဂ္ဂိုလ်ရောက်ဒီနေရာထိုင်တာဒီနေရာကြောက်ပါဆိုပြီးကြတာကိုကနေရာထိုင်ရင်ကိုရီးလို့တော့အားဖြင့်သိအဲ့ဒါတော့မနောကာယကံပေါ့ဗျာနော်အဲ့ဒါတော့မေတ္တာရှိတဲ့ကာယကံမေတ္တာရှိထားပြီးကြတာကာယကံနဲ့လွတ်ကြပါကွာဒါမှသာလည်းမနှုတ်ဘူးတရားပြမျက်နှာကြည့်နိုင်ပြီးကြတာတရားပြနှုတ်ဆံကမထိုးဘဲနဲ့ဒီလိုဒုက္ခဓမ္မတွေပညာစခန်းကိုပြတ်လန်းနိုင်လိမ့်မယ်ဒါပြီးမေတ္တာကာယကံရင်ဟောလိုက်နောက်ကြလာရင်တော့မေတ္တာဝစီကံဆိုတာလည်းရှိသေးတယ်မေတ္တာဝစီကံဆိုတော့ဆိုပြီးမနေ့ကငါရောတရားတော်ငွေကြညတယ်အော်ကျမ်းပါပါစေချမ်းသာပါစေလို့မေတ္တာဝစီကံအဖြစ်ပို့လို့အကျမ်းတိုက်ဆိုင်လို့မေးပြန်လို့ရှိရင်ကျမ်းပါပါလားချမ်းသာပါလားဒီမြတ်ကွာနဲ့ဖြစ်စေမျက်မှောက်နဲ့ဖြစ်စေဒီဝစီကံတွေကားလို့ရှိရင်မေတ္တာရှိထားပြီးကြလားပြောပြမေးကြမြန်းကြကျမ်းမာမှုကိုမေးကြမြန်းကြမေတ္တာပို့ကြအဲဒီတော့နေကြပါမူကားအဓိပ္ပာယ်သိက္ခာသမာဓိပညာဆိုတဲ့မင်းတို့သံဃာဘောမှာဆင်းရဲကြောင်းဖြစ်တဲ့တရားကြီးဟာအထမ်းနိုင်ပါတယ်ဒါကြောင့်မေတ္တာဝိဇ္ဇာနဲ့ထားကြကွာဒါကမရှိရှိဆုံးမနောက်ကြကမေတ္တာမနောကံဆိုတာလည်းမင်းတို့ထားကြပါကွာတဲ့မနောတွေကလည်းအားလုံးသောပုဂ္ဂိုလ်တွေကြားလို့ဆိုလို့ရှိရင်သံဃာဘောထဲမှာသုံးရောက်ပြီးကြလားဒုက္ခကပင်ကျင်းတဲ့ရာရေးကိုမေတ္တာမနောတွေကလည်းမင်းတို့အားလုံးပေါ်မှာစိတ်ထားမှသာဖြင့်ဒီလိုဒုက္ခသမာဓိနဲ့တွေ့ရမယ်ဉာဏ်နဲ့တွေ့ရမယ်နိဗ္ဗာန်ဆိုတဲ့သခန်းကြီးကိုမင်းတို့ဒီမေတ္တာမနောကမရှိဘဲနဲ့မတက်နိုင်ဘူးကွာဘုရားရှိနောက်ကြလာတော့ဘုရားရှင်ကရဏကြီးကတခါဟောလိုက်တယ်မင်းတို့တပည့်တဲ့ပုဂ္ဂိုလ်ကဆွမ်းကွန်းရလာတယ်ရလာတယ်ဆိုလို့ရှိရင်ဒီကငါးပါးဆယ်ပါးဆိုကြနေကြတယ်ခါကြလို့ရှိရင်ဒီလာမဘုံတို့ဝိမှပြီးကြတာနဲပြီးဖြစ်စီများပြီးဖြစ်စီဝေဘာနိကပြည့်ပြီးကြလာမှဘုံတို့ဘုံကံကြလို့ရှိရင်လေမင်းတို့ဒီတဲ့ခဏကပြောခဲ့တဲ့အဓိပ္ပာယ်အဓိပ္ပာယ်အဓိပ္ပာယ်ဆိုတဲ့သုံးခုမှသုံးချက်ပါးဆိုကားနဲ့မှနိဗ္ဗာန်တွေ့ရမှာဥစ္စာကိုအခုငါပြောတဲ့ကဝေဘာဘုံတို့သုံးဆောင်နိုင်တဲ့အခြေအနေရှိလို့ရှိရင်လေမင်းတို့ဒီလိုကတုန်းကပြတ်ပြီးကြတာနိဗ္ဗာန်ဆိုတဲ့အောင်ပန်းကြီးကိုဆက်လန်းနိုင်နေတယ်လို့ခေါ်လိုက်တယ်ဝေဘာကနောက်ကြလာတဲ့အခါငါးခုမြောက်တစ်ခါဟောလိုက်တယ်မင်းတို့ဒီကားလို့ဆိုလို့ရှိရင်ဖြင့်တဲ့ဒီတော့ပြည့်မှုအရေးဟာဘယ်လိုပါလဲမလဲလို့ပြောနေကြမလို့ပါဘူးကွာဒီကလည်းသီလကိုမကျိုးမပေါက်မပြောက်မရှားရအောင်ကိုယ်ကလည်းဆောက်ပြီဘုပုဂ္ဂိုလ်ကလည်းသီလကိုမကျိုးလည်းမကျိုးအောင်မပေါက်လည်းမပေါက်အောင်မပြောက်လည်းမပြောက်မကြားလည်းမကြားအောင်ပေါ့ဗျာအဲဒီတော့မင်းတို့ဒီဘုဘက်ကလည်းဒီလိုဆောက်ပြီးဒီဘက်ကလည်းဆောက်ပြီးတယောက်ကိုယ်သီလကိုမကျိုးမပေါက်မပြောက်မကြားအောင်ငဲ့နေကြပြန်လို့ရှိရင်လေမင်းတို့ဒီလာဒီစိတ်ဓာတ်ဒီပညာဆိုတဲ့သုံးချက်ပါးဆိုကားနဲ့နိဗ္ဗာန်ကိုဆက်လန်းရမယ့်ဥစ္စာသီလချင်းညှလို့ရှိရင်မင်းတို့ဘယ်နည်းမှအခုပြောတဲ့နိဗ္ဗာန်ကထိုးခြင်းတရားမျက်နှာမကြည့်ဘူးမျက်နှာမဆုံးနိုင်ခြင်းဆိုတဲ့အလုပ်ကြီးဟာမဖြစ်နိုင်ပါဘူးကွာတဲ့နိဗ္ဗာန်ကြလန်းနိုင်ပါလေဒီကရေးကြည့်တဲ့ချက်ကိုငါပြောရလို့ရှင်းသောတာပတ္တိမဲ့ဆိုတဲ့နိဗ္ဗာန်မြင်တဲ့အမြင်အတူတူတခါတည်းအကုန်ရကြလို့ရှိရင်လေမင်းတို့ကလို့ဆိုလို့ရှိရင်ဖြင့်တဲ့ဘာမှတယောက်တစ်ခွန်းစကားပြောကြလည်းမရှိတယောက်မျက်နှာတယောက်မကြည့်နိုင်ကြလည်းမရှိဘူးတခါတော့တဲ့ညံ့နဲ့ဖြစ်ခြင်းရဲ့ကျင်းနာရေးတူတူကောင်းကောင်းရှင်းရှင်းလုပ်ကြည့်ရသောတာပန်တရံတဲ့ဖြစ်သွားပြန်လို့ရှိရင်လေဒါပြီးသွားတာပါပဲကွာဒါကြောင့်ဒီ၆ချက်ကိုမင်းတို့ဒီကာရဏိယဆိုတဲ့စောင့်ကြတဲ့ဝတ္တရားတွေကဒီ၆ချက်နဲ့ပြည့်စုံအောင်မင်းနဲ့နေဖို့ရေးဟာမင်းတို့ရေးလို့ဖတ်ပါလို့ဘုရားရှင်ကိုရမေကြီးကဟောလိုက်နောက်ဟောပြီးဒီ၆ချက်နဲ့နေရင်ပြတ်တယ်ပေါ့ဗျာတယောက်တယောက်စကားများနှုတ်လာထိုးပြန်လို့မရှိပြောင်းလာတော့ကြည့်နိုင်တဲ့ရှင်တွေရောက်ကြအဲ့ဒါရောက်ပါလိမ့်မယ်တဲ့ဒီမှာဘုရားရှင်ကိုရမေကြီးကဆက်လက်ပြီးကြတယ်ဘယ်လိုဟောလိုက်တယ်ဆိုတော့အဘယ်တော့မှမဟုတ်ခ
ခဏ6ချက်မြောက်ဖြစ်တဲ့သမာဓိရှိအမြင်ဝါသောတာပန်အမြင်ပေါ့ဗျာသမာဓိရှိမဲ့ခင်အဲဒီသမာဓိရှိဆိုတဲ့မဲ့ခင်အမြင်နဲ့ပြည့်စုံတဲ့လို့ရှိရင်လည်းမင်းတို့ကိုယ့်ဟာကိုယ်သင်္ကြန်ရဲကြတဲ့သင်္ကြန်လုံးသောတာပန်တို့သင်္ကြန်လုံး9မျိုးတောင်ရှိပါတယ်ကွာတဲ့အဲ့ဒီလိုဆိုတော့ပါလို့ပဲမင်းတို့ဒီကားလို့ဆိုလို့ရှိရင်ညီညွတ်မှုကြောက်ကြောက်မေတ္တာထားမှုကရုဏာထားမှုတွေသောတာပန်ဖြစ်လာလို့ရှိရင်ဒီ9ချက်နဲ့ပြည့်စုံတာအမှန်ပါပဲကွာအဲ့ဒီတော့မတော်ဘူးငါမကြည့်နိုင်ဘူးနှိုးလာငါထိုးမှုမရှိတော့ဘူးဆိုတာသိချာမှတ်ပါဒါဖြင့်သောတာပန်ဖြစ်ပါဘုန်းကြီးတို့ဓမ္မတွေခဏခဏတရားမျက်နှာကြည့်နိုင်မှုတရားနှိုးအားဖြင့်တရားခွန်ပြောမှုဒါရမရှိတော့ဘူးတဲ့ဒါရဘယ်နဲ့မှပြီးကြလားတတ္တဗံဖြစ်တဲ့ခါကြလို့ရှိရင်ဖြင့်အမတန်မှညီညွတ်ရေးဒီကားလို့ဆိုလို့ရှိရင်ဖြင့်မရှိရများတော့ပဲအယူတိလတိမျှပြီးဖြစ်လို့တော့ကြောင့်ညီညွတ်စည်းရေးကြီးကဒါဆိုရင်ဒီကားတော့ရောက်ပါလိမ့်မယ်မှန်ပါဗျာဒါအောင်လက်ဆက်ပြောရင်ကရမေကြီးကဟောလို့တတ္တဗံဖြစ်တဲ့ပုဂ္ဂိုလ်များတွေ့ရတော့ကွာ9ချက်သင်ကြမှုရှိပါတယ်တဲ့မင်းတို့အဲ့ဒီရောက်ကျေးဇူးပါဆိုပြီးကြလားဘုရားခင်ကရမေကြီးသောတာပန်ဖြစ်ပြီးတဲ့ပုဂ္ဂိုလ်များမှာမိမိသောတာပန်ဖြစ်တယ်မဖြစ်ဘူးဆိုတာကိုယ့်အကိုဝေဘာနိုင်တဲ့ညာ9မျိုးကိုငါတို့ဒီဆရာဟောခဲ့မယ်ဆိုပြီးကြလားသောတံဒီသုတ်မှာဒီဆရာဟောခဲ့ပြီဖြစ်လို့တော့ကြောင့်အာရမဓမ္မတွေလည်းကိုယ်လုံးနေတဲ့ဥပဒနာလို့ကြည့်ဟာဖြင့်မိမိတို့ကမျိုးအာရုံပြုနိုင်ပြီဆိုပြီးကြလားကိုယ့်အကိုသောတာပန်ဆက်ရှိတဲ့သင်ပြီးကြလားနေကြလို့ရှိရင်အခုဟောရကံပြောရကံဖြစ်တဲ့9ချက်နဲ့ကိုယ်တိုင်ဝေဘာလို့မြတ်တဲ့သူရှိတော့သူတော်မင်းနေတယ်ကိုယ့်အကိုလုံလောက်ပြီးကြလားငါပြန်တော်လေးပါးမှလွတ်ပြီးစိတ်ချရပြီဟေးဆိုပြီးဝမ်းမြောက်နေရောအကျိုးကိုဟောရကံဖြစ်တဲ့9ချက်နဲ့မမြင်သေးလို့ရှိရင်လည်းဟန်မြောက်ဒီလမ်းကိုဖြင့်ဆရာဘုန်းကြီးဟောတဲ့ဥပဒနာလမ်းစဉ်ဘုရားဟောထားတဲ့ဥပဒနာလမ်းစဉ်ကိုဆရာဘုန်းကြီးဟောတာကဒီလမ်းစဉ်နဲ့ကြက်ပြီးကြတာကျိုးစားပါတော့ကိုဆိုပြီးကျိုးစားလိုက်မယ်ဆိုလို့ရှိရင်လည်းဒီ9ချက်ကတတ္တဗံစီသွားလို့ရှိရင်ဒီ9ချက်ဟာပေါ်လာဒါကြောင့်ငါရမတို့ဒီချက်ဒီလိုကောင်းတဲ့ချက်ပဲဆိုတာဖြင့်ဒီချက်ကမှတ်ကြပါအဲ့ဒါကိုမရပါခင်ဗျားတို့မတင်ကဒါလေးကိုအချင်းကိုရခြင်းဒီကုသိုလ်ကိုရိုက်ပြီးကြလားဒကာရမတွေကြားတာဒါဆိုဝေးသားတယ်အဲ့ဒါလေးကကိုခေါ်လိုက်တာစေတဝိသနာခင်ဗျားတို့ခန္ဓာကိုယ်ရဲ့မှာဖြစ်စဉ်နဲ့တိုက်ကြည့်တိုက်ကြည့်လိုက်တဲ့အခါကျတော့ရှင်းတယ်ခင်ဗျားတို့ဒီဝန်တာရရှိလို့ရှိရင်လည်းသူချင်းဝန်တာဖို့ပဲဝန်တာရနားနေတယ်လို့ရှိရင်ဝန်တာရရအောင်ဘယ်လိုကစိတ်ချရအောင်ဒါနဲ့ညီညွတ်အောင်လုပ်ပါတော့ကောဆိုလိုက်တာဒါဆိုရင်တော့တိုးတက်လုပ်ဖို့ပေါ့ဗျာဟုတ်ကလားအဲ့ဒါဓမ္မတော်စပြီးကြတာတတ္တဗံဖြစ်တဲ့ပုဂ္ဂိုလ်ကိုဆင်ခြင်မှုပြည့်မှန်တဲ့ကိုစဟောမယ်တတ္တဗံဖြစ်တဲ့ပုဂ္ဂိုလ်ကိုဆင်ခြင်မှုပြည့်မှန်တဲ့စဟောမယ်ပြည့်မှန်တဲ့ကဘာလဲဆိုတော့တတ္တဗံကိုကိလေသာ10ပါးရှိတယ်နဲ့က3ပါးတယ်နေလို့ဇမခွန်သားရဲ့ကျမ်းလို့အဲ့ဒါကတော့အကျမ်းကိစ္စရှိတယ်လို့ဇမခွန်ကျမ်းနဲ့တိုက်ဆိုင်တဲ့အာယုန်လေးတွေ့ပြီးဆင်းမချင်းလင်ပြီးမှုလုပ်တယ်လုပ်တော့လုပ်သေးတာလုပ်သေးတာပဲခြားကြတန်းကြတဲ့ပြိခန္ဓာကိလေသာဆိုတော့ကျမ်းနဲ့ခွန်ကျခြားကြတန်းကြလာတာလို့မှတ်လို့ဆုံးဟုတ်လားဒါကဒီမောင်တွေလာသေးတာပေါ့မာနသတ္တဝရိမကမှာမပယ်နိုင်သေးတော့ဘူးသူတို့ကလည်းကမရှိဘူးလာသေးတာပဲဟုတ်ကလားအဲဒီကတော့ဥဒ္ဒစ္စကျမ်းဂန်ပါလေလာသေးတာပဲဘုရားကလည်းလာတာပဲလာတော့လည်းအဲ့ဒီစိတ်တမမှာဟောရမှာကလာသေးပြီချမ်းနဲ့ငါဒါဒီကားလို့ဆိုရင်ငါဒီသတ္တဝါတွေနဲ့မြင်နေတယ်ဆိုငါဒီပြည့်စုံတဲ့နေတာပဲဆိုလို့ပြန်ပြည့်စုံများမယ်ဘာလို့မပေါ်နိုင်သေးတဲ့စိတ်ဓာတ်တွေထပ်ကြတောင်းကြလာသေးတာကိုလို့ဘုရားကတိထပ်ကြတောင်းကြလို့ကလာသေးတယ်ဆိုပြီးကြလားဒါမပေါ်ဘူးလို့ထပ်ကြတောင်းကြပြီးကြလားဒါတော့စိတ်ဓာတ်တွေပဲလို့ဆိုတော့စိတ်ဓာတ်ဖြစ်ပြီးပြီးချင်းတခါတဲ့အပြီးဆိုတော့ညာရင်းနောက်ကလိုက်ဒီလိုကတာရှည်ပြီးသွားလို့တခါတော့အသိဉာဏ်ကနေပြီးကြလားဘောနာကလာလို့ဆိုလို့ရှိရင်လည်း
ဒေါမနဘာနာကအဝိဇ္ဇာသင်္ခါရဝိညာဏရောမလိုက်အောင်ဆက်ဆက်အတိရင်းဆက်ဆက်မာနလာလို့ရှိရင်လည်းထိုးပြီးပဲတဲ့မာနဆိုတာခဏနဲ့တွဲနေတဲ့အတွက်ဒီဥပါဒံတို့ဘဝတို့ဇာတိတို့ဇရာတို့မလာဘူးကြအောင်ပဲမာနနောက်ကနေပြီးကြလဲမပယ်သေးတဲ့မာနလာသေးတယ်လို့ချက်ချင်းသိလိုက်တာဆိုတော့ဒီလောက်တော့နောက်ဆက်တွဲပြိဿသမုပ္ပါဒ်ကြီးလဲရသေးရဲ့မလဲတော့နော်ဥဒိစ္စစိတ်ပြောင်းနေတယ်ပြောင်းနေပြီးဟိုရောက်ဒီရောက်ချင်းလေးရောက်ပြီးကြတာနေတဲ့ပြောင်းနေမှုတွေရှိနေတာပဲရှိရင်ရှိများတယ်တိတ်ဆိတ်ခြင်းမှာဩဒါမိမိမက်ကမပယ်နိုင်သေးတဲ့ကိုမပယ်နိုင်သေးလို့ပေါ်လာတာကိုဆိုပေါ်ပြီးခြင်းနဲ့နောက်ကတခါတော့ဒီဥဒိစ္စကိုဆိုပြီးပြီးတယ်ဆိုပြီးနောက်ကလိုက်ဆိုတော့လည်းပြီးကြတာသွားတော့လောက်ကနောက်ကသေပုဒ်ဇင်များနဲ့တမျိုးလုံးပဲနေများတော့လဲဒါဆက်တက်တဲ့အတိမပါဘူးမပါဘူးသတ္တဗံဒီဒီကပုဂ္ဂိုလ်များကြတော့ဒီဟာတွေပေါ်တိုင်းမာနလာတဲ့သူဒေါသလာတဲ့သူဟုတ်လားအဲဒီကတော့ဥဒိစ္စလာတဲ့သူဒီလုံးလေးတွေနောက်ကချုပ်သွားဒီလုံးလေးတွေနောက်ကချုပ်သွားတယ်ဓမ္မတွေအဲဒီကတော့ဒီလုံးလေးတွေနောက်ကချုပ်ပြီးဒီကလာသွားလိုက်တော့နောက်ကအချုပ်ချာလေးပါလာတဲ့အတွက်ရောက်ချက်ကြည့်ပြိဿသမုပ္ပါဒ်ကြီးဟာလဲနိုင်သေးရလားဒါကြောင့်ဒီလုံးလေးဆိုတာပြိဿသမုပ္ပါဒ်ရပ်တဲ့သဘောပါမတွေ့ကြဘူးလားအဲဒီတော့ပြိဿသမုပ္ပါဒ်ရပ်ပြီးဒီကလာသွားတော့ဒါဖြင့်ပြိဿသမုပ္ပါဒ်ကဘယ်လိုပဲအပေစာတိကိုဆောင်ရင်များတော့လေဆောင်ရင်သေးရဒါကြောင့်တတ္တဗံပုဂ္ဂိုလ်များအပေလက်တယ်ဆိုတာပြိဿသမုပ္ပါဒ်ပြတ်ပြီးဆွဲသွားလို့ဒါလည်းတရားတွေဒီကားလို့ဆိုလို့ရှိရင်ဒီအပေကြောက်ကြောင်းကိုပြတ်ပြီးဒီကားလာသွားတယ်ဆိုတာဒီလိုရင်လို့ဒေါသတာရှိမာနတာရှိကျမ်းနဲ့ပြီးဒီကားလာနေရာကြီးတာရှိဒီလိုလာသေးမလာတော့ဘူးတဲ့ကားနောက်ကထိန်းအုပ်ကလေးဆိုတော့အတိလေးကနောက်ကတခါတော့ဝင်ကြည့်တာတော့ဝင်ကြည့်ပြီးကြတာမတော်နိုင်လို့ဖြစ်တာကိုလို့သိပြီးလိုက်အဲဒီတော့ပြီးလိုက်တော့ဒါဆိုရင်တော့တောက်တွေကဆန်းစားပြီးတော့ကောင်းဒီလိုဆိုအမိုင်မားတွေကြလာပြီဆိုမှဖြင့်ဘယ်နည်းနဲ့ဆိုတဲ့ဥစ္စာကနောက်ကအတိမလိုက်ဆန်းတဲ့ထပ်ပြီးတော့မာနကနေဆက်လိုက်မယ်ထပ်ပြီးဒေါသတွေနဲ့ပြောလိုက်မယ်ဒီလိုဟာတွေကလာသေးလာပါသတ္တဗံဒီသတ္တပတိမဲ့နိဗ္ဗာန်မြင်ပြီးသားပုဂ္ဂိုလ်ဝါသတ္တဗံတည်ပြီးသားပုဂ္ဂိုလ်များမှာတော့ဖြင့်ဝရမတွေဘယ်တော့မှနောက်ကအထင်းအုပ်ဆိုတာမပါတဲ့အခါလည်းမရှိဘူးအထင်းအုပ်ကိုပါရာပြီဆိုတော့လန်သွားပြီဆိုတော့သူကဉာဏ်ပရိဝင်မလားဝင်လာတော့ရှေ့ဆက်သေးရဲ့လန်သွားပြီဆိုပြီးကြလားတတိလေးနဲ့နောက်ကချုပ်ပညာလေးနဲ့နောက်ကအုပ်ပြီးကြလားနေလို့ရှိတဲ့ဥစ္စာသူတို့ရှင်များမှာဒီလိုမရှိဘူးกว่าဘုရားကသောတာပန်ပြည်ပြီးသားပုဂ္ဂိုလ်မှသာဖြင့်တဲ့ဤအထင်းအုပ်အချုပ်ဆိုတဲ့ဥစ္စာသူတို့ဆက်ခနဲ့လိုက်လာဒါကြောင့်ပြဏ္ဍာအင်္ဂါမှာဆိုရင်လွန်လေးသားကိုဆက်ဆင်းပြန်သိခြင်းဟာလေသောတာပန်ပြည်ပြီးသားပုဂ္ဂိုလ်ဤဆင်ခြင်မှုပါပဲ။ကျန်ဆင်လိုက်တယ်လွန်သွားပြီလို့ဆင်လိုက်တာ။ဒီမှာမှာတော့ကြတော့ဒီလိုဆိုရင်အစီကြီးသွားပြီ။အဲ့တော့ပြိဿမုပ္ပါဒ်ပြတ်သွားတာမသင်ရှားဘူး။ဒါကြောင့်ပြဏ္ဍာအင်္ဂါရီတဲ့မပယ်နိုင်သေးတဲ့သူ့က၆ကြတောင်းကြပြီးတကလားဒါလည်းတော့ပရိယဌာနရှိလို့ဒါတွေ၆ကြတောင်းကြတာကိုလည်းမသိရလို့မရှိဘူးတဲ့သိတာရှိတယ်အပိနောက်ကလိုက်ပြီးကြလားလွန်သွားတာပဲသိလိုက်တာပဲအဲဒီတော့ဒီကောင်းနောက်ကလိုက်လာခြင်းဒီတယ်နော်သောတာပန်နိဗ္ဗာန်အောင်ယူပြီးသားပုဂ္ဂိုလ်သစ္စာလေးပါးပြီးပြီးသားပုဂ္ဂိုလ်မို့သာခြင်းဒီအထင်းတို့အုပ်တို့အထုတ်တို့ဆိုတဲ့ပဋိပညာနောက်ကလိုက်တာပဲတခြားသောဘုရားရှင်မှာဒါနဲ့လုံးဝမဆက်ဆံပါဘူးကွာလေသူတို့မလိုက်ပါဘူးကွာတဲ့တစ်လုံးတောင်မလိုက်တဲ့ပုဂ္ဂိုလ်ရှိသေးတယ်ဓမ္မထဲမှာဒီပြောလိုက်ပြောပြီးတစ်လုံးမကြည့်ဘူးဆိုတဲ့ဒေါသတွေရောရှိသေးတယ်တစ်လုံးကမာနချတာမချနိုင်ဘူးဆိုတာတွေရောဒါတွေကတော့ဖြင့်ပုထုရှင်တို့သဘောတဲ့နောက်ကအထင်းအုပ်ချုပ်ဆိုတာတကားဆိုနေရတော့ပါရလားမပါဘူးအဲ့ဒါပုထုရှင်
ဒါတော်ဘာနေပါဘုရားထုံးလိုက်ချုပ်မှားပြီးဆိုပြီးတခါတည်းပြီးကလည်းရောက်ပလိုက်တယ်ပေါ့ဒီလိုကြွားချတယ်အဲ့ဒါဒီဉာဏ်နာပတ္တဗံပုဂ္ဂိုလ်သင်ကြမှုပင်ဒီလို့ဆိုတာမှတ်ပါဒါပြန်ဓမ္မတို့ဉာဏ်နာဟောရမယ်ပတ္တဗံပုဂ္ဂိုလ်မှာဉာဏ်နာအင်္ဂါလည်းပြည့်စုံရမယ်ဉာဏ်နာအင်္ဂါကဘာပါလိမ့်မလဲလို့ဓမ္မတွေမေးလို့ရှိရင်ကျေဆိုလို့ဒေါသဘောမာနဘောနဲ့ပြောလိုက်ဆိုလိုက်မှားလိုက်ပြီးတော့ကိုယ်နဲ့မပယ်သေးတော့ဒါဆိုရင်ဒါသိရှိသေးတာထားကြတောင်းကြလာသေးတာပဲဆိုတော့ထားကြတောင်းကြလာများတော့လဲတခါတော့ငြိမ်းအောင်လုပ်ပလိုက်ဒီကိလေသာကိုနောက်ထပ်မပေါ်အောင်ရှိပလိုက်ဒါပါကြငြိမ်းအောင်လုပ်ဟုတ်လားငြိမ်းအောင်လုပ်ပလိုက်တယ်ကိလေသာတွေတခါတော့မရှိအောင်လုပ်ပလိုက်တယ်ဒီကတခါတော့နောက်ထပ်မပေါ်ရအောင်ပေါ့ဗျာတခါတော့လွန်သွားတဲ့ကိလေသာလေးတွေဒီကားလို့ဆိုနောက်ထပ်မပေါ်ရအောင်တခါတော့ဝိပဿနာခွင်အလုတ်ခွင်တခါတော့ဝင်လိုက်တယ်တဲ့နောက်ထပ်ဝင်ရအောင်မှားတာရှိစအောင်မှပဲဆိုတဲ့သဘောမျိုးလို့တခါတော့ဓမ္မတွေဒီကားလို့ဆိုလို့ရှိရင်ဒါဖြင့်ညှိအောင်လို့မှဟုတ်လားဒီကိလေသာဖြင့်မပေါ်အောင်လို့မှညှိအောင်လို့မှဒီကိလေသာမပေါ်အောင်လို့မှဆိုတဲ့လွန်သွားတဲ့အချက်တွေတောင်မှနောက်ထပ်မပေါ်အောင်ငြင်းအောင်မရှိအောင်တခါတည်းလုပ်လိုက်ပါတယ်တပည့်ကြဒါဖြင့်ဒုတိယအချက်ဟာဖြင့်လွန်သွားတဲ့ကိလေသာတောင်မှနောက်ထပ်မပေါ်ငြင်းအောင်မပေါ်လာအောင်ကိလေသာကိုဆိတ်ကြောက်သွားအောင်တရားဓမ္မတွေဒီတဲ့တခုတည်းသောအာယုန်နဲ့ဖြစ်ဖြစ်ရှိတဲ့ပြီးဒီကရမင်းအောင်ဒီကမင်းမလာရအောင်ဆိုပြီးငင်းအောင်အေးအောင်ဆက်ဆင်းလုပ်ပြအဲ့ဒါသောတာပန်ပုဂ္ဂိုလ်ဤမျက်မှန်ပါအင်္ဂါလို့ဓမ္မတွေသုံးပြဆက်ပါဟုတ်လားတိုင်းပါဖြင့်သောတာပန်ပုဂ္ဂိုလ်မှာဒီနှစ်ချက်ညီရမယ်ဆိုတာလေသိပြီးကြပြီသုံးနံပါတ်ဟောမယ်ဓမ္မတွေသုံးနံပါတ်ဟောတော့မယ်တဲ့အဲ့ဒီသုံးနံပါတ်ကဘာလဲလို့ပြောတဲ့အခါကျတော့မိမိကသတ္တဗံတည်ပြီးသားသမာဓိဉာဏ်နဲ့ပြည့်စုံပြီးသားသစ္စာလေးကသင်မြင်ပြီးသားအဲဒီကတော့သတ္တဗံဖြစ်သစ္စာလေးကသင်မြင်ပြီးသားပုဂ္ဂိုလ်ဒီရဲ့သူစိတ်ချင်းရှင်းတယ်ဟောမိမိကပြန်သတ္တဗံဒီတို့တောက်ရောက်လာခဲ့ပြီဘုသတ္တဗံလည်းဒီတိုင်းနေမှာမိမိသတ္တဗံလည်းဒီတိုင်းနဲ့ဘုရားတခြားသောသာသနာတော်မှာတော့ဒီလိုသောတာပန်စခန်းအရိယာတို့တက်လှမ်းနိုင်တဲ့သဘောညီလန်းကိုသိကောင်းကိုဘယ်နည်းနဲ့မှမရှိဘူးလို့သိစိတ်ချင်းတွေးလို့ပေါ်တယ်တဘာသာသာသနာတော်မှာဖြင့်သတ္တဗံသရဂနာဂံကဆိုတာတွေကဘယ်နည်းမှမရှိဘူးဆိုတဲ့အခါသူ့မှာသူကပဲဆုံးဖြတ်ချက်ချပြီးသိတာဒါကြောင့်တနည်းဥပါလိဒကာဒီသတ္တဗံတည်ပြီးရင်ပဲဒိဋ္ဌိတွေဆောင်းမလောင်းတော့ဘူးမထင်ရှားဘူးလားဒါတွေကိုသူတန်တဲ့ကြံပြီးကြတာနေလို့ဖြင့်ဒီမှာလည်းထွက်ရလားမဟုတ်ဘူးသူတို့လည်းထွက်ရလားသဘောမရှိဘူးဆိုပြီးကြတာသတ္တဗံတည်ပြီးတဲ့နေ့ပဲနေတိုင်းဆန်းကားနေတဲ့ဒိဋ္ဌိကောင်1900ကိုပင်လည်းဆောင်းတယ်အကုန်ပိတ်တယ်အဲဒီကဒီသတ္တဗံဆန်းကိုတက်လမ်းဖို့အရေးအထုံနေတဲ့ပုဂ္ဂိုလ်တွေသတ္တဗံတည်ပြီးတဲ့ပုဂ္ဂိုလ်တွေသံဃာတွေဟုတ်လားအဲ့ဒါတွေကြတော့ဝင်စေဆက်စီဆန်းခံရေဆိုပြီးကြတာတို့မှုတွေမှားထားတဘာသာဘာဝနာမှာသောတာပန်သရဂါနာဂါမရှိတာကောင်းကောင်းသိတဲ့အတွက်ဘုရားကမလောင်းနဲ့ဆိုလို့မလောင်းတာမဟုတ်ဘူးသူ့ဟာသူသိပြီးတဲ့ကာလတဘာသာသာသနာတော်မှာပြန်ဆက်ရလန်းသောတာပန်သရဂါနာဂါတည်ပြီးကြောင့်မုတ်ချမရှိဘူးဆိုတာကိုယ်တိုင်သိဖြစ်သွားခြင်းကြောင့်မလောင်းတော့တာပဲဒီမှာလည်းဓမ္မတွေတို့လို့နေတဲ့လောက်ကဖြင့်သတ္တဗံဆိုတဲ့ပေါ့ရအောင်ပြိဋ္ဌာလာလာခဲ့ပြီလို့ရောက်တဲ့ပုဂ္ဂိုလ်လဲဒီလိုဆင်းရဲပါတယ်ဆိုတော့ဆင်းရဲတဘာဝသာသနာတော်မှာဖြင့်ဤကဲ့သို့သောအလုံးမျိုးဤကဲ့သို့သောထေရနာလုံးမျိုးဤကဲ့သို့ဥပဒနာရှိပြီးဒီကာလဉာဏ်စင်းနဲ့တက်ပြီးဒီကာလဒုက္ခပံချပြီးနိဗ္ဗာန်ကိုမြင်နိုင်တဲ့နိလန်းသောတာပန်စခန်းတော်ဖြင့်မုတ်ချမရှိဘူးတဘာဝသာသနာဒီလိုကိုဆင်ញင်မိဘယ်နှချက်ရှိတာသုံးချက်ရှိတာဒီဝါရဏတို့သုံးချက်ရှိတာပါပြီဒါသတ္တဗံပုဂ္ဂိုလ်ဆင်ញင်မှုပုထုဇဉ်များနဲ့ဒီဆင်ញင်မှုမရှိဘူးတဲ့ပရိလာလာကွာ
ဟုတ်လားထိုက်တန်ကြတော့ပေးလိုက်ကျိုးလိုက်ကမ်းလိုက်တာပေါ့ကွာသူတို့ကသူတို့ကိုယ်ရကျမှဘာလို့လို့ပေါ့ကွာဒီကရာတရားတော့ပြတ်မခံပါနဲ့ဆိုတဲ့သဘောမျိုးလာတတ်ဟုတ်လားသောတာပန်ဒီကပုဂ္ဂိုလ်ကတော့တပါးသောသာသနာအရိယာမရှိဘူးဆိုတာရှင်းပြချက်ချတဲ့တပါးသောသာသနာကိုအားပေးမှုကူညီမှုမရှိတော့ဘူးဒီလိုကွာကွာမကွာဘူးလားတော့သိချဘူးလားဘယ်နဲ့လဲသိချတယ်ဆိုတော့ပုရိသေနဲ့အကွာကြီးကွာလို့အထူးကြီးရှားကြီးချမ်းသာတယ်ဆိုတာမသိကြဘူးပုရိသေနဲ့ရောင်းဒီလိုလိုက်သေးရလားဒါကြောင့်သူတို့မှာတော့အဲ့ဒီကဲဆိုစဉ်းစားဆင်းရဲတဲ့တတ္တယညာပါလာသတ္တဗံပုဂ္ဂိုလ်မှာနော်စဉ်းစားဆင်းရဲတဲ့တတ္တယညာပါလာတယ်ဆိုတာသဘောကျဒါဖြင့်ကိုယ်ကိုယ်စစ်ဆေးဖို့သုံးချက်ဖြင့်ပြီးတော့ဒါဖြင့်ဓမ္မတို့9ချက်တောင်ရှိတော့ကိုတဲ့4ချက်မြောက်ကိုဟောဖို့အစဉ်ရောက်လာတယ်4ချက်မြောက်ကဘာလို့မလဲတဲ့မိုးလို့လိုတယ်4ချက်မြောက်ကဓမ္မတို့ဥမာမှာကိုယ်မှာမပယ်နိုင်လို့တဲ့ဒီလိုဓာတ်တွေရှိတော့ပြောမှားဆိုမှားတယ်လာတာပေါ့ပြောမှားဆိုမှားတယ်လာလို့ရှိရင်အင်းလွန်သွားပြီဆိုပြီးကြတော့အပြစ်တော့တင့်သွားပြီဒီပြစ်ကိုဆိုငါဒီသူကြားလိုက်မှာတဲ့ပုဂ္ဂိုလ်စီသွားပြီးကြတာဖြေကြောင်းမှာပဲဆိုတဲ့စိတ်ချက်ချင်းပေါ့ရမ်းဖြစ်တယ်လို့ရှိရင်ဝေဒနာသွားကြမယ်ဘလောက်ပဲဝေးဝေးဒီကနာပဲဝေးဝေးဒီပြစ်တင်ပြီးချက်ချင်းပြေးတာပဲပြီးပြီးချင်းတခါတော့အပြစ်တော့တင့်သွားပြီဒီဆိုဖြေကြောင်းမှာပဲဆိုပြီးကြတာဒီကလိုက်ကြောက်ဆက်လောက်မှာရမ်းဖြစ်နေတယ်ဒီကရမ်းမရှိဘူးဆိုပြီးဟိုမှာသွားပြီးဒေနာကြားတယ်ပေါ့ရောက်တခါတည်းကိုသိကူပလိုက်ချက်ချင်းပေါက်ချက်ချင်းပြောက်ဘာကြချက်ချင်းနာပေါက်ချက်ချင်းပြောက်တခါတော့ကုသပေးကြတာအရေးကြီးလို့တဲ့အလို့ရှိပါတယ်ဘာကြဒီလူတော်တော်တွေကြတာတော့ဒီလိုကကုသစရာကရဟန်းတွေကဆိုနှစ်ပါးဒေဝနာကြားမှုလုပ်ကြတယ်လူမှားတော့မရှိဘူးဒါကမရှိတဲ့အတွက်ကိုင်းဒီနေ့ဖြင့်မှားတဲ့အလုံးတွေတည်များအမှားတွေအချိစမှာပဲဒီအမှားတွေအကုန်ဒီနေ့တော့ဖြင့်တစ်ချက်မှားတယ်နှစ်ချက်မှားတယ်သတ္တနာယီမှားတယ်နှစ်နာယီဥပဒနာလုံးနဲ့လုတ်လိုက်ပြီဒီနေ့တော့ကွာဘယ်နည်းမှရှော့မပေးဘူးအမှားတွေကိုဆိုရင်အကုန်ဖြောက်ပြတ်မဟိဆိုပြီးအလုတ်ခွန်ပြောင်းဝင်ပြီးခြာတိုင်းကိုကျိုးစားပလိုက်တာဒါကတော့လူပုဂ္ဂိုလ်ရှင်တွေမှာတော့ဒါလည်းသူကုစရာတစရာလည်းရှိတယ်ကိုအနာပေါက်လို့နော်ခဏအာဟုဒနာကြီးပေါက်လို့ပေါ့ဗျာချက်ချင်းတွေ့တယ်ဆိုတာကတော့ကြချက်ချင်းမှပြီးကြတာချက်ချင်းလုံးကုန်ပြီဒီလိုမျိုးလည်းမရှိဘူးကိုယ်ကကိုသွားမှာပဲကိုလုံးမှာပဲဒါရီပါရင်ဖြေရောက်ဖို့အရေးကြီးတော့တယ်ဆိုတဲ့ဥစ္စာကိုချက်ချင်းပြရရတယ်ဒီချက်ချင်းဖြေရတဲ့နေရာကိုလွတ်မြောက်တဲ့နေရာကိုဒီနေရာကိုလို့ဖြစ်တော့ဟိုနေရာသွားပြီးကြတာကိုလုံးပါတော့မယ်ဆိုပြီးချက်ချင်းပြေးရတာဒီကြတာကိုလုံးကိုပဲကျင်ကြီးလုံးလို့ရှိပါတယ်ဒါဘယ်နံပါတ်လဲ၄နံပါတ်ကိုဥပမာနဲ့ကပြလိုက်အောင်မယ်၄နံပါတ်ဥပမာနဲ့ကဖရားကသိကြအောင်လို့ပြောတယ်နော်မလားသာသုံးလာကကလေးလေးဆိုလို့ရှိရင်ကိုဟာကိုမဆောင်နိုင်သေးတဲ့တက်လက်ကလေးရင်လည်းဖြစ်တတ်နော်တနည်းအားဖြင့်လည်းဒီဘာကပို့ရှိလို့ခြေထောက်ကလေးနဲ့ဟိုသွားပြီးသွားတတ်တယ်ပေါ့ဗျာဒီဘာပို့လို့အဲ့တော့မိကြလေးမြင်မိမယ်လက်ကလေးပြန်လည်းမိကြလေးရောင်းကင်မိမယ်ဆိုရင်အသားကမိမိကိုအလောင်းကမြန်တော့ကြောင့်ချက်ချင်းနောက်ပြန်ထုတ်ခြေထောက်ကလေးနဲ့မြင်မိလို့ချက်ချင်းနောက်ပြန်ထုတ်ဒီကခြေထောက်6ပြန်ထုတ်တယ်ဟုတ်လားလက်နဲ့ကိုင်းပြီးတော့ချက်ချင်းထုတ်အဲဒီလိုလေတဲ့သရုပ်ကအချက်ဟာချက်ချင်းနောက်ပြန်ထုတ်တာကြီးပဲတဲ့အခုတော့ဖြစ်တယ်ဆိုလို့ရှိရင်တော်ပြီတမ်းဆိုကလေးလည်းပြန်ထုတ်တယ်အမြန်ဆုံးနည်းနဲ့ထုတ်တယ်ဘောဓဘာတိမဲ့အမြင်နဲ့နိဗ္ဗာန်ကိုသိတဲ့ကြီးတဲ့ပုဂ္ဂိုလ်များမှာချက်ချင်းကနောက်ပြန်ထုတ်တော်တယ်အမှားဘက်ကိုနောက်ထပ်မလိုက်တော့ပါဘူးဟုတ်လားနောက်လည်းမလုပ်ပါဘူးဆိုတော့စိတ်လည်းဆုံးဖြတ်ချက်ချရပြီးကြလားလှုပ်ခွန်တာဝင်ပြီးကြလားပြေကြအောင်လုပ်လိုက်တော့တာမှားထားတာတွေပြေကြအောင်လုပ်လိုက်တော့ရင်းမိလားဥပမာနဲ့က၄နံပါတ်ကပြဒါဖြင့်ဓမ္မတွေရှင်းရလားလွန်ကျူးတဲ့ကိလေသာကိုချက်ချင်းကုသခြင်းနဲ့စိတ်ချက်ချင်းပေါ်လို့ချက်ချင်းပဲအလုခွန်ဝင်ပြီးကြလားဝေဒနာကြိုက်တဲ့ဘုရားဝေဒနာရှိစိတ်ကြိုက်တဲ့ဘုရားစိတ်ရှိရုပ်ကြိုက်တဲ့ဘုရားရုပ်ရှိပြီးကြလားဒီခါလဲ
မိမိတို့ရောက်နေကြနေရမရောက်ရအောင်ကြိုးစားပြီးရှိပလိုက်တော့ဒီလိုဆိုတော့တခါတော့ပြရောက်ကွာရင်းကြီးလားဒါဖြင့်၄နံပါတ်အကြောင်းကိုဖြင့်ဓမ္မတွေရှင်းလာအောင်ကောင်းကောင်းသိပါပြီသိပါပါဘုရား၅နံပါတ်ပြောသောတာပန်ဒီကပုဂ္ဂိုလ်များမှာတဲ့၅နံပါတ်ကဘာပါလိမ့်လဲလို့ဓမ္မတွေစဉ်းစားပြီးကာလနားထောင်ကြသောတာပန်ဒီကပုဂ္ဂိုလ်မှာတဲ့ဒီမျိုးတွေမိတ်ဆွေသင်္ဃတွေကလည်းရှိရတယ်ရှိကမိတ်ဆွေသင်္ဃတွေကအမှုလုပ်ဖို့ရလာကစားမှာကိစ္စရှိလို့မင်္ဂလာခန္ဓာရှိလို့ကိစ္စရှိလို့အတုပကိစ္စရှိလို့အဲ့ဒါသံဃာကြီးရမိုးရရှိလို့မနမို့ကုသမ်းပါသက်ဆက်သက်ဆက်လည်းရှုပ်လို့ဘာဖြစ်ကြတာကုသင်းနဲ့ရှုပ်လဲတတ္တဗံပုဂ္ဂိုလ်မှာအမှန်တမ်းများပါတယ်များတော့များတော့လေဟိုမှာလောက်ရမယ်လို့ဒီအကုသို့များမယ်ဆိုလို့ရှိရင်ဖြင့်တဲ့ဒီစိတ်ထဲမှာကိုယ်ရအကုသို့ဖြစ်မဲ့လောက်ကြတာသူဒီသီလပြတ်ပါလဲဆိုသမာဓိပြတ်ပါလဲဆိုသိပညာပြတ်ပါလဲဆိုတဲ့တွေ့တဲ့ကူလဲကူတယ်ဒီဟာသီလသမာဓိပညာကိုလည်းအပြတ်ခံပြီးတော့ဘယ်တော့မှမလုပ်ဘူးဒင်းနေလားမကူမညီရလည်းမရှိပါဘူးတဲ့ကူလဲကူညီပါတဲ့ဓမ္မတွေကူညီသေးသေးချမ်းမဲ့၌လဲကူညီနဲ့မှတ်တတ်နဲ့ကိုယ်သီလကိုယ်သမာဓိကိုယ်ပညာကိုဖြင့်ဓမ္မတို့ဘယ်နည်းနဲ့မှဒီတတ္တဗံဒီวิရပုဂ္ဂိုလ်ကသီလပြခံလို့သူ့ကူညီမယ်သမာဓိပြခံလို့သူ့ကူညီမယ်ဟုတ်ကလားပညာပြခံလို့သူ့ကူညီမယ်ဆိုတဲ့စိတ်ကောင်းရှိဒီကသမာဓိပညာကိုကပုံမပြီးဒီကလာနဲ့တော့လေဘာကြောင့်ဝတ္တရားတိုင်းကကူလိုက်ညီလိုက်တာပဲဒီခိုးလာတော့ဒီစိတ်ကိုပြန်မြင်သက်သေမတရားချင်းခါရမယ်ဆိုလို့ရှိရင်မခံနိုင်ဘူးဟုတ်ကဲ့သောသမာဓိပြက်ကောသိပညာပြက်ကောအဲဒီကတော့ဒီလိုသမာဓိပညာကိုအမြဲနဲ့ကွက်ပြီးဒီကလာကူညီမှုရှိပါတယ်ဒီတော့ကူညီတာလေဒိဋ္ဌိပညာရှင်တော့ကူညီဆောင်ရလောက်တာပဲဒါတော့ကိုယ်အဖိုးတော်ပြည့်စည်ဖြစ်တဲ့ဒီလိုသမာဓိပညာကိုတော့ဖြင့်ဘယ်နည်းနဲ့မှသူဒီသိမှာသူကဆင်းရဲပေါ့ဗျာဒီလိုသိမှာလားသမာဓိသိမှာလားပညာသိမှာလားအဲ့ဒီသိမယ်ဆိုလို့ရှိရင်ဖြင့်မလုပ်တော့ဘူးမလုပ်တော့ဘူးဆင်းရဲတယ်ဆိုတာပေါ်သွားသေးလားကိုယ်သိမှာကိုသိတာဆိုတော့ဆင်းရဲလို့ပေါ့ဗျာအဲ့ဆင်းရဲလို့ပြီးတော့သိမှာလို့ဖြင့်မလုပ်တော့ဘူးဒီလိုဒီမှာသမာဓိသိမယ်ပညာသိမယ်ဆိုရင်ဖြင့်ဒီမနှဲကလည်းလုပ်လို့ရတယ်ဒီလိုရှင်များခဲ့တော့မဟုတ်ပါဘူးကျေပြမှုသားတွေအနည်းငယ်ပါတော့မလဲတာပဲကူငါဟောမလဲတာမရှိဘူးမလဲတာမရှိမပြောဘူးလားဟုတ်လားမပြောဘူးရှားနေတဲ့ဘယ်နည်းမှဒါကုတ်ဘောဝဲဒီကလာခိုင်းစေကားမှုဟုတ်လားဘယ်နည်းမှဒီကားလို့ဆိုလို့ရှိရင်ဖြင့်တဲ့ဒီလသမာဓိပညာကိုဖြင့်ဒကာတိုက်ရေဒကာစင်ရေအပြည့်မခံဘူးတဲ့ဒါကြလောကီဥပမာပြလိုက်ရမယ်ဆိုလို့ရှိရင်ဖြင့်တဲ့ဒီငါးနာမမှာဘုရားကဘယ်လိုပြလိုက်တုံးဆိုတော့နွားမကြီးဥပမာနဲ့ပြတယ်နွားမကြီးကသူ့ငါးငယ်လေးမျိုးစားပေါ့ရှိတယ်သူကနွားရှင်ကကျိုးလေးနဲ့သူ့ဆွဲလာပြီးကြတာမြေပေါ်တဲ့နေရာခြီးပြီးကြတာထားတယ်သူသားလေးကလည်းလိုက်လာတာပဲလိုက်လာမှမြဲလို့ဆွဲရဖဲတယ်သူသားပြမှုရှားမှုအန္တရာယ်ပြမှုကိုလည်းအမြဲစောင့်ရှောက်ပြီးရှိနေတာပဲမြတ်စွာဘုရားမပြတ်ပါဘူးတဲ့ဘာကြဒီသာသမီကငဲ့တော့ဟုတ်ကောဒါဖြင့်အစာလဲစားပါလို့ရှိဒီလိုလေးလို့ရှိထို့ဒီပဲတဲ့သောတာပန်ပုဂ္ဂိုလ်များမှာဒကာရမတို့သေသေးချာချာတာမှတ်ပါတော့ဘယ်နည်းနဲ့မှသူတစ်ပါးကိစ္စကိုကူရညီရများတော့တယ်ကိုယ်ကိုဆိုတဲ့ကိုယ်သားနဲ့တူတဲ့ကိုယ်ကိုဖြင့်ဟုတ်လားကိုယ်မှာရှိတဲ့ဒီကကိုယ်မှာရှိတဲ့သမာဓိကိုယ်မှာရှိတဲ့ပညာတို့ကိုဖြင့်ဘယ်နည်းနဲ့မှတဲ့အထိခိုက်မခံနိုင်ဘူးဒီကကူမှာလဲထိတာလို့ကိုဖြင့်အထိမခံဘူးဒီတော့ကူညီပါတယ်လားဘောင်းပါတယ်ရွတ်ဆောင်ပေးပါတယ်သေဘုရားရွတ်ဆောင်ပေးများတယ်လဲငါမကြည့်ပြီးမျက်စာများတော့လဲနွားငယ်ကြည့်မှုမလုပ်ကြလို့သောတာပန်ပုဂ္ဂိုလ်သည်သောတာပတိမေဉာဏ်နဲ့သစ္စာလေးပါးကိုသိပြီးသားပုဂ္ဂိုလ်သည်ဤကဲ့သို့သောနှစ်ဖက်ကြည့်အလုပ်ကိုအမြဲတမ်းလုပ်လို့ရှိတာသည်သောတာပန်ပုဂ္ဂိုလ်ဤဆင်ញံမှုရှိလို့ဒီလိုလုပ်နိုင်တာရှင်းမလားဒါကနံပါတ်ဘယ်လောက်ပါလဲရှင်းကြလားဓမ္မတွေသောတာပန်ပုဂ္ဂိုလ်များလေဒါကြောင့်
Kamaro, Ejirama, Kochala and Thee. Rather, Kinsa Vida Kamakari Babakan, Karina was Urasi Tadawa, Ababa, Tata Brisa Raya, Ababa, Desa Brada Voda, Idami Tangi, Yarnamani, 18 at this in a 2D Hodu, Malala. Kinsa Vida Kamakari Babakan, Tadawa, Tumabe, a little good, looked up a bit. So that to the Gala solution, and the local phone people, the Gala Tamil, very much machine. The Carabolan Tanjabi Gala to the Gala solution again. To go to more of the Gala, Yan Yamba, Kujan Tajan, Singin, Chasing of it. Karagan, Yamanagan, Mara, Karagan, pumping out. Gala, the Mari. Vigan, Mara, Martin, so Mari, Chasing. Manola Mara. Raja Mari, Manojo Manogo, Mara, Sarako, go to the Gala, Pompi Matabu. Every Pompi Matabu, Sura, Goga, the Garamara, Billa Babi, Panama. Leopo Bidicala, Loma Sura, the body, Akuto, where I sit where and I Loma, Lobi Chaman, a Pompi Tame, Sura Beramam Shiba. See you had it, Garamara, Uvala, the lay of her. Love is not a share of it. We love the Maridiago, a Tibicum. Young way at all, like a Dana, the Mina Camon, and nearby. Hugo, Pilata Maridinia. That is again. A Biamacam, the Gary Matina, the good again. Dana the Mina Sunan, a younger way at the Loma. Raja, no longer, eh, Raja. Mama Giri, Panagabi, eh? I saw will say about it. The Raja, Naligo. Eh, really one of her father. Eh, the mother, better than the Vida Bogumama, younger way, a valent someone and me. Hola, they some Sura Duma. Look like the Maritina, and then be that a girl they come, my team can move. So I bar it. Yemila. Sara Yuji, the Bola, Madame, I use it at a Rambagoya. The machine you make them when you read it. Senyanala, you got near Jalino. Number 6, the Jamu. One number, some number there. Some number there, another Ramaro. Some number there, every song number of Babalim, Mugan Jonah. Some number of Babalim Lesser. Brother one is a book of Yama, and Madama, this somebody. Nyabo, ya? And Madama did. Brother one is a Navigare solution, Turvana, Yana, Jizunave. Nara one is a Yana, Jizunave to a duty. Brother one is a duty. Peter Kajalation, this is Emma. Brother one is a book of Yama. They are to the Lady Children Suro. Yes, of that and Kurumyashi. Horamu, Yabo, every year in Yana, Bigala, Niara, my solution. Lily, baby, Mamma, Tada, Lily Sata. Rama sing at Waya up. The Garamari. Along usually. Patavarima Yana Bugana Bagunya, no? Pata Vandida Bagunya. Yarama, Besha Mazama. Pata Vandida Bagunya, Diana Mume. The Shara Guru Diana Mude. And Yaji Sana. Pata Vandida Bagua, Patavarima Yana, this Arago. We be the Gara Tara Bagu Village, Raja. Yarama, the Yarinara solution. You be Galapo. Madara, the Poo. Hola, Ligara. The Hare, the Sigma, and the Rubu. Majin Ruja, near Jaita, near Jaita. Ramura, the Alleri, the other, Jaya, Sumatin, the Kare. There are no Mamadu Lizara, the Kara, you, the came in Lily Saga, Sura City. Hara, Kudus and Lilo, take up the shot, you can. Every Larissa be causing Jan. Madada, let go be the Gala, Sarabio Jan. Hara, Mala, the Kara, Lily Saga. Lily Saga, the body that here. The Kara, this is a Madiara, will you remember Lizama? Hala. Took one my Sura, the body had seen. Aha,
သောတာပန်ပုဂ္ဂိုလ်တိပိဋပုဂ္ဂိုလ်မှာတဲ့ဒီရေးဟာဒီသစ္စာတွေကမြင်ပြီးတဲ့အတွက်လေးစားမှုရည်သေးမှုမှတ်သားမှုတွေဟာစိတ်တရားလို့မသွားမှုတွေဟာတရားနာတိုင်းသူများနဲ့မတူဘူးတဲ့မှန်ပါဒါသောတာပန်ပုဂ္ဂိုလ်တွေတရားနာမှုဆိုတာရင်းနေလားအဲ့တော့ပုရိသေကြတာကိုဒီလိုမဟုတ်ပါဘူးတရားနာရင်မှစိတ်က3ရောက်သွား4ရောက်သွားညောင်းတာကိုကိုယ်ရင်လည်းတရားနာကြည့်ပါလားဒုက္ခနဲ့နေရင်မှတ်တယ်ပဲစိတ်ကူးလိုက်ပဲစိတ်ဝဲနွားဝဲဟုတ်လားအရှင်လေးရံဒီထွက်ပြီးကြလားဟုတ်လားဒါမှလည်းအင်္ဂါပြလဲတွေမောင်းပြီးကြလားသူမင်းကမင်းနဲ့တာသမီတွေရစိတ်ကူးတတ်ရှိဘူးဟုတ်လားအဲဒီမှာကလေးလေးလည်းဘာလို့ကြလဲသူမင်းမရိုက်တော့ဟောရှိထိုင်နေကြရကြီးတောင်ရုံးမိဘူးစိတ်ကူးရှိနေတရားတော့ဘယ်လိုမဆိုင်ကြဘောမတွေ့ကြဘူးလားဒါကြောင့်သောတာပန်များကြတာတော့ဒီလိုမရှိတော့ဘူးမှန်ပါတရားရင်းကဆိုပြတရားတော်ဆိုရင်ရိုသေလေးစားကညွတ်ဟုတ်လားဤကဲ့သို့သောလေးစားမှုကြီးတွေကညွတ်မှုကြီးတွေမှတ်သားမှုကြီးတွေမှန်ပါဘယ်မှာစိတ်မသွားရအောင်ထိန်းထားမှုတွေမှန်ပါတရားတိုက်တဲ့တရားဆိုင်ကိုပိုးလာပါဗျာဒါသောတာပန်ဒီတဲ့ပုဂ္ဂိုလ်မှာဖြင့်ဤချိုးဤရင်သားတွေဟာပြည့်စုံပါတယ်တဲ့တရားဓမ္မတို့ဟမ်မသိချဘူးလားဗျာဒါကြောင့်ခင်ဗျားတို့ဒီရှိပါဠိတော်မှာလဲသတိတခုလည်းပရိသေတိယသရုပ်ဝါဒိအတ္တံပက္ကံပြီးသုမန္တပုရိသံဝရာမိယောရိယသစ္စာနိအဝိစ္စပတ္တိဆိုတာဟမ်ကြောက်သိကံတုသူ့ကိုယ်ကိုပဲတရားမှာတော့ဘယ်မှမသွားဘူးကြောက်သိကံတုကဲ့သို့တခါတော့တရားပေါ်မှာလေးစားပြီးစိုက်တာဘယ်ရင်နဲ့တိုက်မရဘူးဆိုပါလားအတ္တပက္ကံပြီးရတယ်တုံလို့ရှင်းလည်းမရှိဘူးတဲ့တခါတရားနာနေရလို့ရှိရင်သူစိတ်ထဲမှာလေးလေးစားစားကင်းကင်းနေနေရတဲ့ဒီမှာသဗ္ဗုရိသံဝရာမိယောရိယသစ္စာနိသစ္စာလေးပါသူသိပြီးသားဘူးကြီးရောလိုက်ကြလဲအဝိစ္စပတ္တိဒကာဓမ္မတွေသံမြင့်ကြီးညရာမဟုတ်ဘူးတဲ့ဒကာတဲ့ထိုးထိုးထွင်းထွင်းနိုင်ချွတ်ချွတ်ကိုဒီတရားတော်၌ကြီးညူပြီးဒီကလာအဝိစ္စပတ္တိဆိုတဲ့နော်ဒီကဲ့သို့ကြောက်သေးတန်တုမယိမ့်မယိုင်တဲ့ခန္ဓာကိုယ်နဲ့လုံကြည်လေးလေးစားစားကြီးနဲ့သတ္တဗံတည်ပြီးတဲ့ပုဂ္ဂိုလ်တရားနာမှုမှာဤကဲ့သို့ထူးခြားပါတယ်ဒီလိုဆိုရင်လည်းလုံးဝပြစ္ဆာမဆက်ဆံပါဘူးတပည့်ကြအမှန်တရားဟုတ်လားဒါကြောင့်ဒကာရမတို့အမတ္တမဖုတ္တံနဲ့တတ္တဗံတည်ပြီးမှသာလည်းစိတ်ချရတယ်ဆိုတော့ကြောက်သေးကြတယ်မယုံနိုင်တော့ဘူးမှန်ပါဗျာတရားတန်ခါဆိုတဲ့တရားဓာတ်တွေပေါ်၌လည်းအဝိဇ္ဇပတ္တိဆိုတဲ့အတိုင်းယုံကြည်မှုဟာအမတ္တများပြားလားမှန်ပါဘယ်နည်းနဲ့မှနောက်ဆုတ်လို့ကိုမရတော့ဘူးဒီကျင်ကိုယ်ကဒါနဲ့ကိုအေးတာပဲဟိမစားမောရတာတွေဒါတွေသတိဆိုင်မနေတော့ဘူးဟိဆိုတဲ့သဘောနဲ့ဒီချိန်နဲ့ဒီနာရီဖြင့်ဒီတရားအထုံးနဲ့ဒီတရားနာမယ်ဆိုပြီးဒီကာလလေးလေးစားစားကြီးကြောက်ပြီးကြတဲ့ကြောက်ပြီးကံလူတခါတော့ခံရမှုကြီးရှိတာသဘောကျလားအဝိဇ္ဇပါတိကိုကြတက်ကိုလှည့်ရလဲကြည့်နေလားဒီတရားတော့အဲ့ဒါဒီသောတာပန်ပုဂ္ဂိုလ်တို့ဤအလုတ်ပါဆင်ញမှုအလုတ်သူတို့ရှင်တဲ့နဲ့မဆက်ဆက်ပါဘူးဒါပေမဲ့ဘယ်နဲ့ဆက်ရှိတာ၆ချက်ရှိတာဒီဝါရမတို့9ချက်ဒကာရမတို့ဟောပါနော်9ချက်ကတော့ဘာပါလိမ့်မလဲလို့ဒကာရမတွေမိုးရလို့ရှိရင်မြတ်စွာဘုရားတရားတော်နာနေတဲ့ခါကြလို့ရှိရင်ပါဠိလေးကြားပြန်လေပါဠိသဘောလေးသိပြန်လို့ရှိရင်လည်းအိုးစိတ်ထဲမှာကြီးညိုလိုက်တာလေးစားလိုက်တာဝမ်းမြောက်လိုက်တာမှန်ပါဗျာအနက်ကလေးသိပြန်တယ်အနက်ကလေးကိုသိရတယ်တဲ့အကြီးငယ်ကြလေးစားလိုက်တာဝမ်းမြောက်လိုက်တာမှန်ပါအသေးရလေးသိရပြန်တယ်ထိုးတူတဲ့ကြီးညိုလိုက်တာလေးစားလိုက်တာဝမ်းမြောက်လိုက်တာမှန်ပါဒီဝမ်းမြောက်မှုတွေကတကယ်ဘယ်ချိန်မှပြောခြင်းဆိုခြင်းဟုတ်လားသူတစ်ပါးပြောခြင်းကိုယ်ရင်ကဝမ်းမြောက်သူတစ်ပါးသိစေခြင်းမှန်ပါကိုယ်ရင်ကဝမ်းမြောက်အိုးဒါတွေကလှိုင်းကြောင်ပြီးဒီကာလခန္ဓာထဲမှာမြိုင်းနေအောင်ပေါ်တာပဲမှန်ပါဒါစိတ်ကြီးသတ္တဗံဒီပြီးတဲ့ပုဂ္ဂိုလ်များပါဠိတရားအနဲ့တရားအဘိဓမ္မာတရားပြီဆိုပါဖြင့်ဝမ်းမြောက်လို့မဆုံးဘူးကိုယ်ရင်ကဝမ်းမြောက်လို့မဆုံးဘူးသူတစ်ပါးကိုလည်းသိစေခြင်းတဲ့ခန္ဓာတွေပြင်းပြပေးလာလိုက်တယ်လည်းမဆုံးဘူးဘုရုဖြင့်နားသေးလိုက်တာဘုရုဒီတရားလေးပြောပြန်လိုက်တာဒါလေးနဲ့လက်ဆောင်ပေးပြန်လိုက်တာအစရှိဒီနေရာကိုကိုယ်ရင်ကဝမ်းမြောက်လို့မဆုံး
ဖြစ်ခင်လေးမြတ်တဲ့ပုဂ္ဂိုလ်တွေကိုနဲ့သိကြတာသိစေခြင်းမှတ်စေခြင်းကျင့်စေခြင်းကြံစေခြင်းအိုးဒါတွေကလည်းပြန်လိုက်နေတာပဲတဲ့ဒါတွေကိုတခါတော့နာမည်ကြီးဖြစ်နေတာပဲတဲ့ဘယ်နည်းနဲ့မှသိစိတ်ထဲမှာပြဝမ်းမြောက်မှုကိုပဲနောက်ဆုံးလို့မရအောင်ဒီလိုပြင်းပြပြီးတခါလာတယ်ယုံကြဒါဖြင့်ဗဒ္ဒဗံပုဂ္ဂိုလ်တွေကလည်းဆိုလို့ရှိရင်ဖြင့်ဘာကြောင့်ဝမ်းမြောက်ကြလဲလို့သိစိတ်ထဲမှာမလိုက်တဲ့ခါကြလို့ရှိရင်ဖြင့်ဘဝတန်တရားတစ်ခါမှမကြုံစဘူးအကြုံထူးပြီးဒီကလာသိမှုကြီးကိုဉာဏ်ဉာဏ်ဆိုင်ဆိုင်ကြီးရတဲ့တွေ့ဟုတ်လားအဲ့တော့ဗဒ္ဒဗံပုဂ္ဂိုလ်တွေကလည်းဆိုလို့ရှိရင်ဖြင့်အခုခொနခုမြောက်ဖြစ်တဲ့ဝမ်းမြောက်မှုအကြီးကျယ်ခါလဲတရားနာလို့ပြီးတဲ့အချိန်မှာအနဲ့သိပါဠိသိအဓိပ္ပာယ်သိပြီးဒီကလာအလုံးမလည်းဝမ်းမြောက်မှုရှိတယ်ဒီကငြိမ့်နေငြိမ့်နေတာဝမ်းမြောက်နေတာဟုတ်ဗျအဲ့ဒါလေအမှန်မှသိဆုံးပါတယ်ဒါကြောင့်တရားဓမ္မတို့ဒီခုနှစ်ချက်နဲ့သိဆုံးမှုဒီနည်းဘုဒ္ဓဇာနဲ့မဆက်ချဘူးတဲ့သောတာပန်ပုဂ္ဂိုလ်မှသာနဲ့ဒီဝမ်းမြောက်မှုရှိနိုင်တယ်ဘုဒ္ဓဇာပြောကြလို့ရှိရင်တရားဓမ္မခဲ့တာလေပါဠိလေးလည်းသိရပြီပါဠိလည်းသိရပြီးတော့ကွာနော်ဝမ်းမြောက်နိုင်မှုဒီနဲ့ဟောဒီနဲ့လည်းတော့ကြားမှုပါလေကွာဒီလိုရတော့ထနေဟိအမဝမ်းမမြောက်နိုင်ဘူးဝမ်းမြောက်နိုင်ဘူးဒီကြောင့်ဟုတ်တဲ့ပုဂ္ဂိုလ်ကတော့အခုပြောတာတွေတခါလဲသင်္ကေတတွေထိုးလာတာပဲဝမ်းမြောက်နိုင်ရလားဘုရားတော့ဘယ်လိုလဲထပ်ပြန်တယ်လဲကြားရဘုရားပါဠိတော်တွေဘုရားဟောတဲ့အနဲ့တွေဘုရားဟောတဲ့အဓိပ္ပာယ်တွေကြားရမယ်ဆိုလို့ရှိရင်သူ့တော့တခါလဲကောင်းတာစားပြီးရင်ကောင်းတာစားရင်ဆိုသလိုပဲတခါတည်းတဲ့ဆာလမုတ်တင်နေတဲ့ပုဂ္ဂိုလ်ဟာကောင်းတာစားရတဲ့အခါသူ့တလေဝမ်းမြောက်မှုကြီးပြီးတခါလာကြလို့မြတ်စွာဘုရားရှင်ကိုရမကြီးဟောတဲ့မိသူကဟောဘုရားဟောတရားဆိုလို့ရှိရင်ဖြင့်ပါဠိလေးသိရလဲဝမ်းမြောက်အမြတ်ကလေးသိရပြန်အဘိဓိတွေသိရပြန်အဲ့ဒီဝမ်းမြောက်မှုနဲ့ပဲသူ့မှာဖြင့်နာပိဋကလာဒီလိုနဲ့ပဲရှင်ကုန်သွားတာမသိကြဘူးလားဗျာဒါကြောင့်တရားဓမ္မတို့သောတာပန်ပုဂ္ဂိုလ်တွေကလည်းဆိုလို့ရှိရင်ဤကဲ့သို့ဝမ်းမြောက်မှုနဲ့မြတ်စွာဘုရားတရားတော်တွေကိုနားနိုင်မှုရှိတာဒီခဏကပြောခဲ့တဲ့အချိန်မျိုးလို့သိပြီးသားဆိုတဲ့ဒုက္ခမျိုးမလားဘူးလာသေးရဲ့အဲဒီကဲ့သို့သူတို့ရှားရှားကြီးဆင်ញံမှုတွေမများလားအဲ့ဒါပုရိသေနဲ့မကွာလားအဲ့ဒါသောတာပန်ဒီရဲ့ပုဂ္ဂိုလ်များကပုရိသေနဲ့ခြားနာမှုတွေကားလို့ဆိုလို့ရှိရင်ဖြင့်တဲ့တရားနာတာလည်းခြားနာတာပဲတရားနာပြီးဝမ်းမြောက်နေတာလည်းခြားနာပါတယ်ဆိုတော့ဥစ္စာတရားဓမ္မတို့ဒါ90မြောက်မှာဖြင့်ခြားနာမှုအထူးခြားပါပဲဆိုတာမသိကြဘူးလားဒါဖြစ်လို့ကြောင့်ခြားနာရပါသရုံးလို့ဆိုတော့မှတရားဓမ္မတွေခါရင်ပြီးသားဘာဝကတက္ကနာသမ္မာရတရားသူတို့မှာဇိတာဘုံတိသက္ကာရိဝိကိရှိတင်းသသီလဗရံဝါပိယရတိကိဉ္စီသရဝါဘာရိသဝိပ္ပမုတ်တော်သစ္စာဘိခန္ဓာနိအဘဘကတုံလို့မလားဘူးလားဒါပြေကြီးသုတ္တနိဗ္ဗာန်ပါဠိတော်ကလာတာဝမ်းမြောက်မှာပဲတဲ့သူ့မှာတော့ဘယ်တော့ကြောင့်ဝမ်းမြောက်ရအောင်ဆိုတော့ကိလေသာဝကလည်းကျွတ်သွားဒိဋ္ဌိဝိသိကိစ္စနွားရိကျင့်ခိုးကျင့်ဆိုတော့သီလဗရပရမသဆိုတဲ့ဒိဋ္ဌိကိလေသာသက္ကာဒိဋ္ဌိရဲ့ဗျာဝိသိကိစ္စရဲ့ဗျာသီလဗရပရမသဆိုတဲ့နွားရိကျင့်ခိုးကျင့်ဆိုတဲ့ဒိဋ္ဌိရဲ့အဲဒီကိလေသာ၃ခုကကိလေသာဝကကျွတ်သွားခြင်းကြောင့်ပါလို့ပဲဝမ်းမြောက်ပါဘူးဘုရားကြဒီလိုကိုတရားဓမ္မတို့သရဝပါရိသဝိပ္ပမုတ်တော်လို့ဆိုတဲ့ဖြင့်အပယ်လေးပါးရိဟုသောဟုတ်လားဝိပါကဝကကောလွတ်မတော်ဘူးတပည့်ကြခေါင်းရကိလေသာကိုတွေ့တာလည်းတတ္တဗံကြီးတတ္တဗံဖြစ်သောကြောင့်ဟုတ်ဗျကိလေသာဆိုတာခေါင်းရဒိဋ္ဌိဝိသိကိစ္စသီလဗရပရမတ္တ၃ခုကကိလေသာခေါ်တယ်အဲဒီကိလေသာဝကလည်းကျွတ်တပည့်ကြအပယ်လေးပါးရိဟုသောဝိပါကဝကြီးကောကာမဝတ်ဆိုတာကဒကာဓမ္မတို့တတ္တဗံဒီပိဒါပုဂ္ဂိုလ်များမှာသင်္သန္နမိယကံမဖြစ်ဘူးဟုတ်လားသစ္ဆံတရိစ္ဆာန်ဘုမိစ္ဆာဒိဋ္ဌိမျိုးတွေကောတတ္တဗံမသိနိုင်တဲ့နေရာဌာနတွေကောမဖြစ်တော့ဘူးတဲ့အဲဒီကဲတော့ဒီသင်္သန္နမိယကံလည်းမကျင့်သင်္သန္နမိယကံဆိုတာလည်းကျွတ်သွားတယ်။ဒါမှဘုရုရှင်ဖြစ်တော့ဒီဘဝမှာသူတော်ကောင်းနောက်ဘဝမေသသူနေလို့ရှင်မှာဟုတ်ကလားအဲ့တော့သောတာပန်ဒီတဲ့ပုဂ္ဂိုလ်ကြတာဒီလိုဟာတွေကရှိသေးရဲ့သင်္သန္နမိယကံဤတော့ကမ္မဝေါ၆ဌာနအကျိုးပေးတဲ့ကံတွေရောအဲဒီကမ္မဝေါပါလေကျွတ်ဒါကြောင့်ဒကာဓမ္မတို့သောတာပန်တရားဟာလှုပ်ထိုက်တယ်လှုပ်ကောင်းတယ်ဆိုတာသဘောကျဒီလိုသာ၃ခုမှပဲကျွတ်ဟုတ်လား
ကာမဝတ်ဆိုတဲ့ခေါင်းကသင်္ခါရနိယကံအစမဖြစ်ကောင်းတဲ့နေရာ6ဌာနပို့တဲ့ကံတွေရောလက်ကတော့ကာမဝတ်မှလည်းမဖြစ်ဘူးလားအပေါ်လေးကရောက်ရမယ်ဝိပါကအကျိုးပေးဆိုတဲ့ဝတ်ကြီးကရောအဲဒီကဲတော့စစ်တော့ကြောင့်သူ့မှာခေါင်းကပြောခဲ့တယ်အင်္ဂါ9ချက်နဲ့သောတာပန်မှာမပြည့်စုံမရှိဘူးရင်းပြီလားဒါကြောင့်သောတာပန်ပုဂ္ဂိုလ်ဒီကားလို့ဆိုရင်သောတာပတိမေဆိုတဲ့တရားနဲ့နိဗ္ဗာန်ကိုမြင်ဒုက္ခပိုင်းခြားနိဗ္ဗာန်မြင်လို့ရှိနေတဲ့ကြိမ်တွေပဲဟုတ်လားကိလေသာဘောကောသုံးခုနော်ကာမဘောကောဝိပါကဘောကောဖြစ်တယ်တဲ့ဖြစ်တယ်တဲ့အဲဒီကလေးဖြစ်သွားကြောင့်သူဟာခင်ဗျားတို့ဒီပြီးသားပုဂ္ဂိုလ်မှာဣဇာမိပံကေလို့ဘုရားကဟောလိုက်တဲ့အတွက်လူပင်ပြင်များတာလည်းပံကာပဲကွာရင်းပြီလားပံကာပဲတဲ့ဒုက္ခပဲတဲ့တပတ်ကြယဟန်ပဲတဲ့ရင်းမရဒါကြောင့်ဒီကားလို့ဆိုလို့ရှိရင်ဒီလုတ်ကိုရမကမနဲ့ရမ်းဖြစ်ဆိုတယ်လေဒါတွေပါလားဘုရားကလည်းဣဇာမိပံကေလို့ဟောတယ်ပံကာတော့ဝင်ရပါလားဟုတ်လားတန်ဃာတော်ကမှခင်ဗျားတို့ဒီယရနာဖြစ်လာတယ်ဆိုတော့ဘုရားလည်းဣဇာမိတန်ကြီးယရဏံပဏိတံဒါကြတဲ့သောတာပန်ယရနာဖြစ်ပြီးဒီကလည်းတန်ဃာယရနာဖြစ်သွားတော့အမြတ်ဆုံးယရနာဖြစ်သွားတယ်လို့ဟောဘူးလားအဲဒီကဟောတော့ဒီခင်ဗျားတို့ဒီကားလို့ဆိုလို့ရှိရင်ဖြင့်ဒီကွန်ရနဲ့ညီမှုကိုဖြင့်ညီအောင်ဟောတာဥပဒနာလမ်းစဉ်တိုင်းတဲဟုတ်လားဒီပြကိုရှိဗျာဒီပြကိုမုန်းဗျာဒီပြမှာစိတ်ရှင်လက်ရှင်ဗျာဒီကမှာဒုက္ခတွေဖြစ်တဲ့တရားဒုက္ခတွေပါလားလို့ပိုင်းခြားဗျာပိုင်းခြားပြီးရင်ဖြင့်ပိုင်းခြားမှတည်းနေရတာမြင်မောက်ပြုလို့ခဏဒိဋ္ဌိဝိသေသသီလပရပရမဂတွေကမသေးတာသေသွားတဲ့ခါကြတဲ့အခါအပေလေးပါးလို့ဟူတော့ဥပကဝတ္တေလို့ဖြစ်လို့ဟုတ်လားကာမဝတ္တေကောအဲဒီကပြစ်သွားတယ်ကွာစိတ်တွေကားလို့ရှင်ဖြင့်နိရောဓကိုမျက်မှောက်ပြုနေပြီဆိုတော့ကိလေသာနိရောဓဟာလည်းအဲ့ဒီမသိချာကိလေသာနိရောဓတော့မကပါနဲ့ကာမနိရောဓလည်းပါလိမ့်ဝိပါကနိရောဓရောအဲဒီကပါလိမ့်စိတ်တွေတော့ကြောင့်တဲ့စိတ်တွေသောတာပန်ဟာဖြင့်မတိတရားကိုလုံးမသာရင်စိတ်တွေစိတ်ချက်လက်ချက်နေခွင့်ရမယ်တဲ့ခေါင်းခေါင်းရင်ခင်ဗျားတို့ကြောက်ထီးတန်သူအလေးပြုလိုက်တယ်လို့ခဏကပါဠိတော်ကသောတာပန်ဒီမရစိန်ကဖြစ်ရလာတာကိုခင်ဗျားတို့နဲ့မို့ဝါကုန်းဖြစ်မယ်ရင်းပြီလားကြောက်တိုင်ဖြစ်တာကသောတာပန်ဒီမကြောက်တိုင်မဖြစ်တဲ့ကာလပတ်လုံးဝါကုန်းဆိုတော့တောင်းလေလားမြောက်လေလားအဖြစ်လေလားအနောက်လေလားတော့အောက်လေလားကျတော့ဆက်လေလားကျတော့ဘယ်မှာကိုယ်ကဘောကိုယ်နေရရေးနိုင်သေးရဲ့လောကရန်လေးတိုက်တော့ပွားရမှာပဲကိုယ်နေရာငယ်ရမ်းလို့ရှိရဲ့ရှင်ကြီးပုံနဲ့ကိုယ်နေရာပဲနောက်ရှိပုံကောနောက်ရှိပုံလို့ဆိုတော့ဒကာဓမ္မတို့နောက်ရှိပုံတို့ဟာကိုယ်နေရာဖြစ်တာပေါ့ဥပရိမိဖုရားကြီးကကြည့်ပါလားမိဖုရားကြီးကနေပြီးနောက်ရှိပုံသူ့နေရာသွားဖြစ်ဟုတ်လားဥဒိကကြီးတွေကလည်းရှင်ရဟန်းတွေကနေပြီးဟွန်တန်ကောင်းပေါ်သွားပြီးသူ့နေရာပန်းသွားဖြစ်မဖြစ်ကြဘူးလားအဲ့ဒါသောတာပန်မတိသေးသေးကာလပတ်လုံးဝါကောင်းဆောင်နေတဲ့ခင်ဗျားတို့ခန္ဓာကြီးဟာလောကရန်လေးတိုက်လို့ကံတွေမြတ်မလို့ကိုထောက်မရောက်နိုင်တဲ့နေရာမရှိသေးပါဘူးမကောင်းတဲ့နေရာဟူလို့ရောက်နိုင်တာကြီးပဲဒါကြောင့်သောတာပန်မတိသေးရင်ဖြင့်အမေတတ်နိုင်သေးတယ်ခင်ဗျားတို့ရင်းပြီလားလောက်တောင်ခင်ဗျားတို့ပြတ်ပြီးသိုးရကြတွေကိုသောတာပန်တည်ပြီးတဲ့ပုဂ္ဂိုလ်ဒီခွန်ကျက်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဆိုရင်အမေတတ်တဲ့သင်္ခါရကြီးကကံတွေရောမဖြစ်တဲ့6ဌာနတွေရောအကုန်ရှိရလို့ရတဲ့သိချပြီးပါတယ်ဒါကြောင့်ဘုရားကငရမပြောရဟန်းတို့နည်းနည်းဉာဏ်ကုန်ပြီးကြတာနေကြတာဒီတဲ့သောတာပန်အင်္ဂါနဲ့မပြည့်စုံသေးသေးကာလပတ်လုံးဖြစ်မင်းတို့ဒီညီရေးစစ်မဖြစ်နိုင်ဒါကြောင့်အားလုံးညီညွတ်ရအောင်တယောက်တယောက်မျက်စိမျက်နှာလေးကြည့်နိုင်ကြရအောင်တယောက်တယောက်ဒီကားလို့ဆိုရင်စကားကြည့်နေလဲဉာဏ်နဲ့ဆိုင်ပြီးပြောနိုင်တဲ့အခြေအနေရအောင်ဒါမေတ္တာကာယကမေတ္တာဝစီကမေတ္တာမနောကရတဲ့ဒီစီဝေဒံမိကရာသုံးဆောင်မှုသီလမကျိုးမပေါက်မပြောင်းမကြားတာသူမှုသောတာပတိမနဲ့သစ္စာလေးပါးတကယ်နဲ့မြင်မှုဘု9ချက်စီ6ချက်မြောက်ဖြစ်တဲ့သောတာပန်တည်တဲ့သစ္စာလေးပါးတကယ်နဲ့မင်းတို့အကုန်မြင်ရပြီဆိုတော့ဖြင့်ခဏကမြင်ခုံမှုတယောက်တယောက်မျက်နှာမကြည့်နိုင်ဘူးတယောက်တယောက်ဒီကားလို့ဆိုလို့ရှိရင်နှုတ်လံငံထိုးမှုမြင်တခေါငါခေါပြောမှုတွေပေါ့ဗျာအဲ့ဒါတွေအကုန်ငြိမ်းပြီးဒီကားလားညီညာရေးဖြစ်ရမှာဖြင့်ဟောဒီ9ခုချက်ဟာ9ခုမြောက်ဟာ
ဘာသာဗန္ဒီရဲ့ခန္ဓာခုအပြောက်ဟာဖြင့်ဒကာဓမ္မတွေအရေးကြီးဆုံးချက်လို့မှတ်ပါဒါပြန်ဘယ်သူနဲ့မှမောင်းမြင်ဘူးဟုတ်လားဘယ်သူနဲ့မှမဖြစ်ချင်ဘူးဟုတ်လားအလုံးစုံလုံးနဲ့ပဲသင်္ညာတိကရာရိုးသင်္ညာတိကရာစိတ်ချမ်းသာလက်ချမ်းသာနဲ့နေခြင်းသောတာပန်ဖြစ်အောင်လုပ်ပါမှအကုန်ယူသီလသူများကြမယ်မင်းတို့မင်းသားနဲ့ယနေ့တည်းလက်ပြင်လုံးတော့မရောက်ဘူးလားသောတာပန်မတည်သေးတော့လေဘယ်နဲ့သားလည်းမဖြစ်ဘူးလားအဲ့ဒီတော့အခုခါမှာပြန်ဘယ်သူနဲ့ဘယ်သူတဲ့တယ်ဆိုတာမသိကြတာမှန်အကျဉ်းနဲ့လည်းများတယ်ငါတော်ကြကိုယ်ကျင်တော့ဒါရမင်းနဲ့ရောသမီးနဲ့မင်းနဲ့ရောခေါင်းကအမြင်မတူဘူးနိဗ္ဗာန်အမြင်မတူဘူးသစ္စာလေးပါအမြင်မတူဘူးအဲဒီတော့အမြင်မတူတဲ့ကာလပတ်လုံးဖြစ်ကိုယ်မြင်သူ့မြင်နဲ့ကြားပြီးတဲ့ကာလရဟန်းကြီးဘွားနေပါပဲဆိုတာဆုံးဖြတ်ချက်ချပါရင်းနှီးကြဒါတော့ဖြင့်တတ္တဗံဖြစ်ပြီးမှဆင်ခြင်မှု9မျိုးကိုကိုယ်တိုင်ဆင်ခြင်ပြီးကာလကိုယ်တိုင်မရောက်သေးတဲ့ပုဂ္ဂိုလ်ကရောက်အောင်လုပ်ရောက်ပြီးသားပုဂ္ဂိုလ်ကလည်းဝမ်းမြောက်ပြီးကာလဆက်ကြအောင်လုပ်ပါဒါကိုအများကြီးတိုက်တွန်းတယ်ဒါရင်းနဲ့ဒီရင်တော့ရလို့